မင်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကကျေးဇူးပါတယ်ဒီကနေ့ဆက်သွယ်မေးမြန်းခန်းအစီအစဉ်မှာဆိုရင်တော့ရခိုင်ပြည်နယ်မြောင်းမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တပ်မတော်နဲ့အေအေလက်နက်ကင်အဖွဲ့တို့ကြားတိုက်ပွဲတွေကြောင့်ထောင်ထဲရှိတဲ့ဒေသခံတိုင်းသားတွေထွက်ပြေးတိမ်းရှောင်နေရတာပါဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့မှတိုက်ပွဲဖြစ်ပွားတဲ့နေရာကိုကိုရန်တွားရောက်သတင်းရယူနေတဲ့ MCN သတင်းဌာနရဲ့ရခိုင်ပြည်နယ်သတင်းတော့ကိုမင်းမျိုးနယ်ကို MCN သတင်းဌာနရဲ့စတူဒီယိုကနေပြီးတော့ဓာတ်ရိုက်ဆက်သွယ်မေးမြန်းတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့မင်္ဂလာပါကိုမင်းမျိုးတွေခင်ဗျာမင်္ဂလာပါခင်ဗျာဟုတ်ကဲ့ခင်ဗျာဆိုတော့အခုပထမဆုံးဒါတိလိုတာကတော့အခုဒါရောက်ရှိနေတဲ့ဒီမြောင်းမျိုးနယ်အတွင်းကတိုက်ပွဲဖြစ်ပွားတဲ့နေရာမှာအခုမြင်ရတဲ့လောက်လက်ရှိအခြေအနေထူးခြားချက်တွေကဘာတွေဖြစ်နေလဲဆိုတာအရင်တိလိုပါတယ်ခင်ဗျာဟုတ်ကဲ့အခုကျွန်တော်ရောက်ရှိနေတဲ့နေရာကဒီအခုဒီနေရာကတော့ဟိုလင်းမျိုးမြေမြေကင်းမှာဖြစ်ပါတယ်ခင်ဗျာဟိုမှာနောက်မှာမြေတည်နေရတဲ့တောင်တန်းကအဲ့ဒီတိုက်ပွဲတွေဖြစ်ပေါ်ခဲ့တဲ့နေရာအနည်းဝန်းချင်းတင်ကတောင်တန်းဖြစ်ပါတယ်ခင်ဗျာအဓိကကတော့ဒီတိုက်ပွဲကရှင်ရှင်နာမရှိတဲ့မော်ယော်ဟောင်းနဲ့ဘုရားကြီးရော်နဲ့ရမ်းမှာရှောင်းတစ်ဖက်တကင်းကိုဖြစ်ပေါ်ခဲ့ကြတာဖြစ်ပါတယ်ခင်ဗျာအခုတော့ဒီလူတွေကတော့ကြောက်ပြီးတော့ထွက်ပြစ်လာခဲ့ကြတဲ့ယော်သားတွေကဒီယော်မှာအစင်ပေါ်ကယော်မှာပဲယာယီခိုးလုံနေရတာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုဆိုတော့အခုဒီတိုက်ပွဲဖြစ်တဲ့နေရာကဒီဒေသခံတိုင်းသားတွေနေထိုင်တဲ့ကျေးရွာတွေနဲ့ဒါနီးကပ်နေတယ်ဆိုတော့လက်ရှိဒါဒေသခံတိုင်းသားတွေရဲ့အခြေအနေကဘာတွေထူးခြားမှုတွေရောရှိနေလဲကိုโอเคဒီဒေတာခံတွေကတော့ဒီအဓိကကဒီယော်မာကကြည့်ရောသုံးယော်ပေါ့နော်ပြီးတဲ့တခြားယော်တွေကတော့ဒီမြောက်မျိုးပေါ်မှာပဲခလုံးနေရတာဖြစ်ပါတယ်ခင်ဗျာစုစုပေါင်းထွက်ပြေးနေကြရတဲ့ကြေးယော်တွေကတော့ဒီရှေ့ယော်လောက်ရှိပါတယ်ခင်ဗျာဒီမော်ယော်တစ်ရဲ့မော်ယော်ဟောင်းရဲ့ဒီဖရာကြီးရဲ့စသဖြင့်ပေါ့လေဒီအောက်ကအောက်ဘက်မှာဆိုလဲဒီလင်းချင်းတောင်တို့ဟိုဟာပြုတ်ချောင်းတို့ဟိုဂုံကျွန်းတို့အဲ့ဒီဒီယော်တွေကနေပြီးတော့ထွက်ပြေးနေကြရတာဖြစ်ပါတယ်ခင်ဗျာအဲ့ဒီထွက်ပြေးနေကြတဲ့ယော်သားတွေကတော့ဒီယာယီစခင်းတွေမှာပဲဒီပုံလုံးနေရတာဖြစ်ပါလေဗျဟုတ်ကဲ့ကိုအဲဆိုတော့အခုဒီတိုက်ပွဲကြောင့်ဒီဘေးလွယာကိုထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတိုင်းသားတွေထဲမှာဟိုအခုဒီအသေးပြောက်တွေတိတ်ဆုံးတာထိခိုက်ဒဏ်ရာတွေဒဏ်ရာတဲ့ဒီတိုင်းသားဒေသခံတွေရောရှိလာကိုအခုလက်ရှိဆိုရင်ဒါအခုဒီထွက်ပြေးတိမ်းရှောင်နေတဲ့ထဲမှာဆိုရင်ဒါကျေးရွာဘဏ္ဍရွာလောက်ထိရှိနေပြီလေလို့ဒါသိရလဲဗျဟုတ်ကဲ့ပြောပြပေးပါโอเคเลชิทွက်ပြေးနေတာကတော့ရှေ့ရောက်လောက်ရှိပါတယ်ခင်ဗျာအသေးအပြောင်းတော့မရှိဘူးလို့တော့ပြောတယ်ဒါပေမဲ့ဒီတိုက်ပွဲတွေဖြစ်ပေါ်ခဲ့တဲ့ဒီမော်ယော်ဟောင်းမှာယော်သားတူကတော့ဒီလက်နေကြီးကြီးရဲ့ဟိုအစအနားတွေထိမှန်တဲ့အတွက်ကြောင့်မလို့သူရှေ့တောက်မှာတန်ရန်ရရှိနေတဲ့တူရှိပါတယ်ကျွန်တော်ဒီဒီနေ့ပဲဟိုမော်ယော်ဟောင်းကိုတော့ပြီးတော့အဲ့ဒီအခြေအနေတွေကိုတော့ပြီးလေ့လာဖြစ်ခဲ့ပါတယ်ခင်ဗျာအဲ့ဒီယော်မှာဒီနေအိမ်တချို့ကပျက်စီးသွားတယ်အခေါင်တွေပျက်စီးသွားတာပေါ့နော်အဲ့လိုမျိုးရှိတယ်တယော်လုံးကတော့ခြင်တကားတွေကိုပိတ်ပြီးတော့ဟိုထွက်ပြေးနေရတာဖြစ်ပါတယ်ဟုတ်ကဲ့ကိုအစောနောက်တစ်ခုသိကျင်တာကြတော့အခုဒီထွက်ပြေးတိမ်းရှောင်နေတဲ့ဒီဒေသခံတိုင်းသားတွေထဲမှာတက္ကသိုလ်ဝင်ဆောင်ပွဲဖြေမဲ့ဒီចောင်းသူចောင်းသားတွေပါတယ်လို့ကျွန်တော်တို့ဒါသတင်းတွေကြားနေရပြအဲ့ဒီပုံမှာအခုရောက်နေတဲ့အခြေအနေလေးနဲ့ဒါပြောပြပေးပါအောင်ခင်ဗျဟုတ်ကဲ့ဟုတ်ကဲ့ဒီយော်သားတွေထွက်ပြေးနေရပြမဲ့ဒီចောင်းသားတွေအတွက်တော့တိမ်းထူးထူးထွက်တွေအခက်အခဲတွေမရှိဘူးခင်ဗျဒီយော်ကတွေ့ဖအလကရှိအထကရှိတဲ့យော်ဆိုတော့လေဒီយော်မှာပဲចောင်းတက်ကြတယ်ပြီးတော့ဒီយော်မှာဒီសំពွေးកាលាဖြစ်တဲ့အတွက်အဲ့ဒီចောင်းသားတွေကအကုန်လုံးကဒီမြောက်ဥမာပဲပြေရမှာဆိုတော့သူတို့ကဒီမြောက်ဥမာပဲရှိနေပါတယ်ခင်ဗျာလောလောဆယ်ဟုတ်ကဲ့ဆက်ကုန်တော့ဒါထပ်ပြီးသိချင်တာကြတော့အကိုဒီအခုလက်ရှိဒါတိုက်ပွဲဖြစ်ပွားခဲ့တာကမြောက်ဥမျိုးနဲ့ရလဲဒါ10မိုင်လောက်ပဲกว่าတယ်ဆိုတော့ကျွန်တော်လက်ရှိဒါတိုက်ပွဲဖြစ်ပွားနေတဲ့နေရာမှာဒီဒေသခံတွေရဲ့အသက်အိုးအိမ်လုံခြုံမှုအတွက်ကောဒီတက်ဆိုင်ရာလုံခြုံရေးဆောင်ရွက်ထားတဲ့အခြေအနေတွေကိုအကိုမြင်ရတဲ့လောက်လေးဒါပြောပြပေးပါဦးခင်ဗျာဟုတ်ကဲ့ဟုတ်ကဲ့တော့စင်မှာကတော့သူတို့ယော်တွေကိုဆင့်ခေါ်ပြီးတော့ဆက်ပြေးနေကြရတဲ့အနေအထားတစ်ခုပဲတွေ့ရပါတယ်ခင်ဗျာဒီတိုက်ပွဲဖြစ်ပေါ်ခဲ့တဲ့ဒီဘုရားကြီးယော်မှာပဲဒီစစ်တပ်ကတက်ဆွေးပြီးတော့အခုချိန်ထိရှိနေသေးတယ်ယော်သားတွေကပြန်သွားနိုင်သေးဘူးပြန်မသွားရရသေးဘူးပေါ့နော်ဒီနောက်ပြီးဒီအစိုးရတို့ဒီဌာနစတက်ဆိုင်ရာအာဏာပိုင်အဖွဲ့အစည်းတွေကယော်သားတွေနဲ့ဒီဒေသခံတွေရဲ့အသက်အိုးအိမ်လုံခြုံရေးအတွက်ကိုဆောင်ရွက်ပေးတာတွေမရှိတဲ့အပြင်ပေါ့နော်ဒီထွက်ပြေးနေရတဲ့သူတွေကိုလည်းဒီစာနယ်ရိပ်ကပံ့ပိုးကူညီပေးမှုတွေမရှိသေးဘူးလို့ပြောပါတယ်ခင်ဗျာဟုတ်ကဲ့ပါကိုကြီးဆိုတော့နောက်ဆုံးမေးခွန်းအနေနဲ့ကိုဒီဖြစ်စဉ်နဲ့ပတ်သက်ပြီးတော့မှဒါဘေးလွယာကိုထွက်ပြေးတိမ်းရှောင်နေရတဲ့တိုင်းသားတွေကိုဒါလက်ရှိဒါအစိုးရရဲ့လာရောက်ကူညီထောက်ပံ့မှုတွေကဘယ်လိုအခြေအနေတွေရှိနေလဲဗျာဟုတ်အဲ့ဒါလေးဖြေပေးပါအောင်ဗျာဟုတ်โอเคအစိုးရကတော့လာရောက်ကူညီထောက်ပံ့တာမရှိသေးဘူးလို့ပြောပါတယ်ခင်ဗျာဒီမြောက်ဦးမျိုးပေါ်မှာရောက်နေတဲ့သခင်တွေကဟိုဒုက္ခသည်တွေကိုရောဒီမှာဒေသတွေကဒုက္ခသည်တွေကိုရောထောက်ပံ့တာမရှိသေးဘူးဒီလင်းမျိုးဒေသကပဲအဲ့ဒီတိုက်ပွဲကြောင့်ထွက်ပြေးခဲ့ရတဲ့ကြည့်ရောရှေ့ရောကယော်သားဟို2000ယော်လောက်ဟာပြန်ကျေးပြီးတော့နေရာဟိုလက်ရှိခိုးလုံနေရတဲ့ကေစီရေးသခင်တွေမှာပဲဒီချို့ချို့တွေနဲ့နေထိုင်နေရတယ်လို့သိရပါတယ်ခင်ဗျာဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုမင်းမျိုးနဲ့ခင်ဗျဟုတ်ကဲ့ပါ
ဟုတ်ကဲ့ပါဒါကတော့ဒီကျွန်တော်တို့ရခိုင်ပြည်နယ်မြောက်ဦးမြို့နယ်အတွင်းမှာဖြစ်ပွားနေတဲ့တပ်မတော်နယ်တာအေးလက်နက်ကင်အဖွဲ့တို့ကြားတိုက်ပွဲတွေကြောင့်အဲထောင်ထဲရှိတဲ့ဒေသခံတိုင်းသားတွေထွက်ပြေးတိမ်းရှောင်နေရပါဒီအခြေအနေတွေနဲ့ပတ်သက်ပြီးတော့မှဒီတိုက်ပွဲဖြစ်ပွားတဲ့နေရာကိုကိုရန်တွားရောက်သတင်းရယူနေတဲ့ MCN သတင်းဌာနရဲ့ရခိုင်ပြည်နယ်သတင်းတော့ကိုမင်းမျိုးနယ်ကို MCN သတင်းဌာနရဲ့အဲရန်ကုန်စတူဒီယိုကနေပြီးတော့မှတိုက်ရိုက်မေးမြန်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်ခင်ဗျအမျိုးသားပိုင်း MCN သတင်းဌာနရဲ့ဆက်သွယ်မေးမြန်းခန်းအစီအစဉ်ကိုကြည့်ရှုအားပေးခဲ့တဲ့အတွက်ကျေးဇူးအထူးပဲတင်ရှိပါတယ်ကျွန်တော်ကတော့နေမင်းခါပါခင်ဗျ